ဒီဗီဒီယိုထဲမှာတော့ကိုတော့ Diamond Boss Rate တွေကဥရုံရန်ဆိုတဲ့ boss ရဲ့ mechanic တွေကိုရှင်းပြပေးတော့ပါမယ်။အရင်ဆုံး minor attack pattern တွေကိုပြောပြပေးမယ်ပေါ့နော်။ပထမတစ်ခုကခေါင်းပေါ့ဒီကောင်ကကျွန်တော်attack ကိုရှောင်ပေးလိုက်အောင်မယ်။ဒုတိယတစ်ခုက army breaker ဒီကောင်ကရေးထားတဲ့အတိုင်းပဲ move away from aggro target ဆိုတာကျွန်တော်တို့ရဲ့တန်အောင်ပြောတာပါ။နောက်တစ်ခုက cherry balloon dance ဒီကောင်ကအမှတ်ခံရတဲ့ player က boss ရဲ့ attack ကို dodge လုပ်လို့ရတယ်။အခုကအရေးကြီးတဲ့ major mechanic တွေကိုပြောပြပေးတော့ပါမယ်။ဒီအချက်တွေကကျွန်တော်တို့တစ်သင်းလုံးကိုဒါမှမဟုတ်အသင်းရဲ့ player တော်တော်များများကို one shot wire out လုပ်နိုင်တဲ့အတွက်အထူးသတိထားရမယ့်အချက်တွေပဲဖြစ်ပါတယ်။ပထမဆုံးတစ်ခုက explosive ပါတယ်။ဒီကောင်ကဘယ်လိုလုပ်လဲဆိုတော့ arena ထဲမှာ barrier တွေအပေါ်ကနေပြုတ်ပြုတ်ကျလာတာရှိတယ်။အဲကောင်တွေကတစ်ခုနဲ့တစ်ခုပူးနေမယ်ဆိုရင်ထားပေါက်ပြီးတော့ one shot ခံရတဲ့အထိ damage ပေးနိုင်ပါတယ်။ဒါကြောင့်မို့ကျွန်တော်တို့ကဒီအပေါ်မှာထိညာတဲ့ explosive barrier ဆိုပြီးတော့ပေါ်လာရင် arena တွေကိုကြည့်ပြီးတော့ပူးနေတဲ့ barrier တွေရှိရင်ခွဲပေးရပါမယ်။ခွဲပေးတဲ့နေရာမှာလည်းအရင်အဝေးကြီးခွဲထားကြမလို့ပါဘူး။သူမှာသတ်မှတ်ထားတဲ့ range တစ်ခုရှိလို့ကိုကအဲဒီ range ကိုချိန်ပြီးတော့ဒီ explosive barrier လေးကမိန်သွားတဲ့အချိန်ကျရင်ပြန်ချလာလို့ရပါပြီ။ပြီးတော့ဒီ arena တွေကပါတဲ့အရေးအတွက်တွေကိုနည်းဝအောင်ဖောက်ခွဲလို့ရတဲ့နည်းလည်းရှိပါတယ်။ခုဒီမှာပြတာလိုမျိုးကျွန်တော်တို့ player တွေရဲ့အောက်မှာအဝါရောင်အကွင်းတွေပေါ်လာပြီဆိုရင်ကျွန်တော်တို့ကကိုယ်နဲ့နီးစပ်ရပါတယ်နောက်သွားပြီးတော့ရက်နေလိုက်ရင်သူ့ရဲ့ channeling အချိန်ပြေသွားရင်ဘေးနားပါတယ်ကပေါက်ခွဲသွားမှာပါဒီလိုပေါက်ခွဲတာမျိုးကပါတယ်တစ်လုံးနဲ့ကိုပဲလုပ်တင်တာပေါ့နော်အကယ်ကိုကနှလုံးကူးနဲ့ဟောက်သွားလုပ်မယ်ဆိုရင်တော့ရှော့မှာပါโอเคနောက်ထပ် mechanic တစ်ခုက summon firebat ဒီကောင်ကဒီ arena တွေကိုငှက်ကအောက်ကိုဆင်းလာမယ်ဆင်းလာပြီးရင်ဒီကောင်က channeling လုပ်နေမယ်ကျွန်တော်တို့ကအဲ့ငှက်ကို channeling တိုင်မှာမပြေခင်မှာမြန်မြန်တက်ပေးရမှာပါပြီးတော့ငှက်နဲ့အတူကျလာတဲ့ဘာတွေကိုလည်းအရင်ရွှေ့ပေးရပါမယ်အဲ့တော့ငှက်ကျလာပြီဆိုရင်ဘာတွေရွှေ့ရလူကရွှေ့ငှက်ကို TPS ပေးရလူကပေးအဲ့လိုမျိုးလုပ်ရမှာပါဒီငှက်ရဲ့ channeling တိုင်ကဒီအောက်မှာပြထားပါတယ်အဝါရောင်အကွင်းလေးပေါ့နော်အပြင်မှာအယောင်မိန်မိန်လေးနဲ့ရှိတဲ့ဒီအထက်ကဟာလေးကကျဲပြီးတော့အပြင်လေးရောက်သွားရင်ဒါ channeling တိုင်မှာပြီးသွားပါပြီအဲ့ဒီချိန်တွင်းမှာမတက်နိုင်ရင်အကုန်လုံး one shot မှာပါနောက်တစ်ခုက Sea of Fire ဒီကောင်ကဘယ်လိုလုပ်လဲဆိုတော့အဲ့ဒီအချိန်မှာသူက arena တွေကို explosive barrier တွေအများကြီးကျလာမယ်ပြီးသွားရင်အောက်ကနေဝါရောင်တန်းလေးကဒီဘက်ကနေ arena ဘယ်ဘက်ကနေညာဘက်ကို channeling ဖြစ်နေမှာပေါ့နော် channeling အတန်းလေးပြီးသွားရင်ဒီငှက်ကနေပြီးတော့ဒီ arena တစ်ခုလုံး explosive shot တွေနဲ့ပြင်မှာပါအဲ့ဒီအချိန်မှာ barrier တွေပူးနေတာအရင်များနေရင်ကျွန်တော်တို့အကုန်လုံး one shot ခံရမှာပါအဲဒါကြောင့်မလို့ကျွန်တော်တို့ကဒီ mechanic ကိုဘယ်လိုရှင်းအောင်လဲဆိုတော့ဒီ Sea of Fire မလာခင်သူက Sea of Fire command ဆိုပြီးတော့စာတန်းအရင်တက်တယ်အဲဒီ Sea of Fire command ဆိုတဲ့ statement အရင်ကျွန်တော်တို့တွေက player 3-4ယောက်လောက်ကဒီ arena ရဲ့ဘယ်ဘက်ကိုသွားပြီးတော့ barrier တွေကျလာတာကိုစောင့်နေတင်ပါတယ်အကယ် barrier တွေကျလာပြီဆိုရင်ပူးနေတဲ့ဟာတွေရှိရင်ကျွန်တော်တို့ကနေရာရွှေ့ပြီးတော့ arena ရဲ့ညာဘက်ကိုမြန်မြန်လေးသွားရပါမယ်ညာဘက်ဆိုတဲ့နေရာမှာဒီ channeling area ရဲ့အပြင်ဘက်ဟိုကွက်လက်လေးထိသွားမယ်ပေါ့နော်ဒီ channeling area ထဲမှာနေရင်လည်းကျွန်တော်တို့က explosive damage ခံရမှာပါအဲဒါကြောင့်မလို့ကျွန်တော်တို့ကဒီ Sea of Fire ရဲ့ channeling state မှာရွှေ့ရရှိတဲ့ပုံတွေကိုရွှေ့မယ်ပြီးသွားရင် arena ရဲ့ညာဘက်အစွန်ဆုံးမှာအကုန်လုံးစုနေပြီးတော့ heater တွေကလည်းလိုအပ်တဲ့ healing တွေကိုချပေးတာချင်းဖြင့်အကုန်လုံးကို survive ဖြစ်စေမှာပါအခုဒီ one shot mechanic တွေကနောက်ဆုံးတစ်ခုပေါ့နော်ဒီကောင်က Severin လို့ခေါ်တယ်ဒီ 7 ဆိုတဲ့ state မှာ boss ကကျွန်တော်တို့ရဲ့10ကို 1v1 duel ခေါ်မယ်အဲဒီ duel ခေါ်တဲ့အချိန်မှာပေါ်မှာပြထားတဲ့အတိုင်းပဲအချိန်က second 20အဲဒီ second 20အတွင်းမှာကျွန်တော်တို့ကဒီရှီအဝါတန်းလေးကိုကုံအောင် attacking လုပ်ပေးရမယ်အကယ်၍ second 20ပြည့်လို့မှကျွန်တော်တို့ကဒီရှီကိုကုံအောင် attacking မပေးနိုင်ဘူးဆိုရင်အကုန်လုံး one shot မှာပါကျွန်တော်တို့ဒီပါတဲ့တွေကိုသွားရွှေ့တဲ့နေရာမှာလည်းဖြစ်နိုင်မယ်ဆိုရင်တော့ healer တွေကိုမရွှေ့စေချင်ပါဘူးဘာလို့လဲဆိုတော့အခက်မသိရင်ရွှေ့နေရင်လည်းထားပေါက်သွားတာမျိုးလည်းဖြစ်နိုင်တော့ပါဒီ boss fight ရဲ့အဓိက mechanic တွေကတော့ဒီလောက်ပါပဲဒီ boss fight ရဲ့ mechanic တွေကိုအခုလိုမျိုးနားလည်သွားမယ်ဆိုရင်တော့အရင်လိုအုပ်စုလိုက်ကြီးတပုံးမသေးတော့ပဲနဲ့အဆင်ပြေပြေချောချောငွေချနိုင်ပြီးတော့လိုချင်တဲ့ reward တွေကိုရှာနိုင်မှာပါဒီဗီဒီယိုလေးကတော့ဒီလောက်ပါပဲ